ရှိတဲ့နေရာဘယ်အရာဟာအလှဆုံးလဲပြန်စင်တာတိုင်းကိုပြန်စင်တာတိုင်းတကယ်လှပါတာကိုမြည်ပဲလှတဲ့အကုန်လုံးဆုံးတကယ်ချစ်စရာကလေးတွေပေါ့ခုများမှကိုရဲ့မြေဟာရှိခဲ့တဲ့ဆရဏမျိုးစုံနဲ့လှလုံးတဲ့တိုင်းကြီးတန်ရောင်လေခွေမြလေကြောင်မြင်နေရင်နန်းမြေကြောက်စင်ရွှေငွေနဲ့ချီနီတွင်ထွန်းများဆုံးတင်သေးရှီဟုံးမွေတည်ရည်တော်မြေပြာကြောင်ကန်နေယူရသောင်းချင်းကတည်တန်းတဲ့မြေရင်ချီမှုဟာတန်ဖိုးတစ်ခုပါကျင်းတွေတော့ကိုယူခွေမြန်မာရဲ့ရာရာတုံးကလာပါဆုံးတော့မြေမှာဒီပြည်များရဲ့တမိုင်းကိုရေးသားစေမြေရန်ဒီသာဒီပေါ်မှာနေလာဘူးတော့ဘဝတွေ့ချီစုရှင်လာဒီသူရာအနာလေးချင်းလေးသူကသိစက်လာဘူးတဲ့သာကောင်းသာဒီတွေတစ်ချက်ခါအောင်ပွဲများစွာကျက်စီများကားခွဲနေသာကောင်းမီပေါ်ထွန်းသောမြေတွေ့ရတဲ့ဒီဘဝမှာသွန်သွားရင်သို့တော့တွေ့မျိုးဘုံမတွေ့ရဲ့ပါရင်ထဲကမြေချစ်ချင်းများခိုင်မာတဲ့ဘာရေရာရာထုံးကအလတ်ပါဆုံးလူတော်မိသားဒီစစ်ပြရဲ့သမိုင်းကိုရင်သာစိတ်ပါမြဲတဲ့ဒီသာဒီဘောမာလီလာဘူးတော်ဘဝအတွက်ကြည်စုရင်သာဒီစစ်ပြအာနာလေးခြင်းနဲ့ကြောင့်ပြန်ပြီးစမ်းမိလာဘူးတဲ့နာမည်အာလိဇာ ဤသည်များရဲ့သမိုင်းကိုရေးသားစိတ်မှမြင်ရဲ့